အဓိကတော့ကျွန်တော်ညီမလေးချစ်ဖို့ရည်ကြီးတယ်။သူ့ပြောဖို့ရည်ကြီးတယ်။ဒုတိယအနေနဲ့ဆိုလို့ရှိရင်တော့သူ့ကိုလည်းတကယ်ချစ်စေချင်တယ်တဖက်ကပေါ့နော်တဖက်ကသူ့ကိုသဘောကျတဲ့ဒုတိယလည်းသူ့ကိုတကယ်ချစ်စေချင်တယ်ဒါဆိုရပါပြီဟိုအမရှိတဲ့ဟိုမောင်တယောက်အနေနဲ့အာညီမလေးရှိတဲ့အကိုတယောက်အနေနဲ့ကတော့ဘာပြောလဲအကယ်၍သူတို့အိမ်တော်ပြုဖြစ်ခဲ့တယ်ဆိုလို့ရှိရင်ဒါရောက်ဖဆိုတော့ဒါဖြစ်လာမှာပဲရှိလာမှာပဲပေါ့နော်အဲ့တော့ဒီပုံမှာတော့ကျွန်တော်အနေနဲ့ဘာမှထွေထူးထူးပြောချင်တာမျိုးတော့မရှိပါဘူးဖြစ်ပါဘူးအရင်တွေတော့ငငယ်တုန်းကတော့အဲ့လိုမျိုးအခေါ်ခံရတာမျိုးအဲ့လိုမျိုးအဆခံရတာမျိုးတော့ရှိသေးပေါ့နော်ဒါပေမဲ့အခုနောက်ပိုင်းမှာကျတော့ဟိုအဲ့လိုမျိုးကိုယ့်ကိုအဲ့လိုမျိုးစတာမျိုးတော့ကျွန်တော်မကြုံဘူးသေးပါဘူးဒါပေမဲ့လေဟိုအမရှိတဲ့ဟိုမောင်တယောက်အနေနဲ့အာညီမလေးရှိတဲ့အကိုတယောက်အနေနဲ့ကတော့ဘာပြောလေဟိုအကယ်၍သူတို့အိမ်တော်ပြုဖြစ်ခဲ့တယ်ဆိုလို့ရှိရင်ဒါရောက်ဖဆိုတော့ဒါဖြစ်လာမှာပဲရှိလာမှာပဲပေါ့နော်အဲ့တော့ဒီပုံမှာတော့ကျွန်တော်အနေနဲ့ဘာမှထွေထူးထူးပြောချင်တာမျိုးတော့မရှိပါဘူးဗျဟုတ်ပြောတာမျိုးတွေအကြံဉာဏ်ပေးတာမျိုးတွေတော့မရှိပါဘူးဗျ။ဟိုဒါကတော့တို့ရဲ့လွတ်လပ်ခွင့်ပဲပေါ့နော်။ဟိုတို့ချစ်တဲ့သူဟိုချစ်ပိုင်ခွင့်ရှိပါတယ်။အာအဓိကတော့ကျွန်တော်ညီမလေးချစ်ဖို့အရေးကြီးတယ်။သူပြောဖို့အရေးကြီးတယ်။အဲနောက်ထပ်ဟိုဘယ်လိုပြောရမလဲ။ဒုတိယအနေနဲ့ဆိုလို့ရှိရင်တော့သူ့ကိုလည်းတကယ်ချစ်စေချင်တယ်။တဖက်ကပေါ့နော်။တဖက်ကသူ့ကိုသဘောကျတဲ့ဒုတိယလည်းသူ့ကိုတကယ်ချစ်စေချင်တယ်။ဒါဆိုရပါပြီ။အဓိကတော့ကျွန်တော်ညီမလေးသူတကယ်ချစ်နေဖို့ရည်ကြီးတာပါပဲဟုတ်ညီမလေးကတိ ਉ ဆောင်ဘိုင်းကိုပေါ့နော်တိ ਉ ဆောင်ဘိုင်းကိုသူကတော်တော်ဝါသနာပါတော့တွေ့ရဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းတိ ਉ ဆောင်တယောက်ဖြစ်တဲ့အပေါ်မှာပြီးတော့အကိုတယောက်လည်းဖြစ်တဲ့အပေါ်မှာကျွန်တော်နိုင်တဲ့လောက်ကိုကျွန်တော်တည်တဲ့လောက်လေးကိုကျွန်တော်ဟိုကျွန်တော်ဟိုလောပြောရမယ်ကျွန်တော်ပြောပြမှာပါကျွန်တော်နိုင်တဲ့လောက်လေးကျွန်တော်ကုညီပန့်ဖို့ဖြစ်မှာပါဟုတ်ကဲ့ကုညီပန့်ဖို့ဖြစ်မှာပါဟိုကျွန်တော်ညီမလေးကတော့ဟိုရိုက်ထားတဲ့ဒီဥစ္စာအနုပညာလှုပ်ရှားမှုကလည်းအများကြီးသိမရှိသေးတဲ့အခါကျတော့ဟိုဘာပြောကျွန်တော်တို့ကထပ်ပြီးတော့ကျွန်တော်တို့ထပ်ပြီးတော့ဟိုစူးစမ်းရအောင်ပါဗောနော်အဲ့လိုပါပဲကျွန်တော်ကိုယ်လည်းလက်ဒီတိုင်းပါပဲဆိုတော့ကျွန်တော်လည်းဟိုအတွေ့အကြုံတွေအများကြီးလူပါသေးတယ်ကျွန်တော်လည်းအများကြီးကျွန်တော်လေ့လာအောင်ပါပါဟိုအများကြီးစူးစမ်းရအောင်ပါပါအဲ့တော့ကျွန်တော်တို့မောင်နှမနှစ်ယောက်စလုံးဟိုအနုပညာနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့လေ့လာအောင်မယ်အာဆက်ပြီးတော့ကျွန်တော်တို့စူးစမ်းသွားပါမယ်ဟုတ်ကဲ့ပါအရှိမာတော့ကျွန်တော်ဟိုတခါမိုက်စီရီပေါ့နော်တခါမိုက်စီရီကိုကျွန်တော်ရိုက်ထားပါတယ်အဲ့စီရီကလည်းမကြခင်မှာကျွန်တော်တို့ထုတ်လင်းပြသတော့မှာဖြစ်ပါတယ်ဗျအဲ့စီရီကတော့ဟိုပြမယ် channel ရတော့ဟို channel key မှာပေါ့ channel key မှာပြမှာပါဟုတ်ကဲ့ဟုတ်အဲ့ဆက်လန်တွဲမှာတော့ကျွန်တော်ကိုယ်တိုင်ဆိုဒါတချင်းတော့ပါဖို့ရှိရေပေါ့နော်အဲ့တော့အဲ့ကားလေးထဲမှာတော့ကျွန်တော်ဆိုဒါတချင်းကိုပြည့်သက်တည်ဟိုနားထောင်ဖို့တော့ရှိတယ်ပေါ့ဟုတ်ကဲ့အဲ့ဒီကားထဲမှာဟိုဦးမင်းဦးပါတယ်ပြီးတော့ဟိုညီလေးအောင်လေးပါတယ်ပြီးတော့ဟိုမခန်နေဝီပါတယ်ပြီးတော့ရသနာပူပါတယ်ဟိုချောကလေးယာပါတယ်ပြီးတော့ကျွန်တော်ညီမလေးအဲလာရွှေစင်ပါတယ်ပြီးတော့ဟိုကျွန်တော်လည်းပါဝင်တည်ယူဆောင်ထားတယ်ပေါ့ဟုတ်ကဲ့ဟုတ်အဲညီမလေးနဲ့တွဲပြီးတည်ယူဆောင်ရတာတော့အရှိမလဲကျွန်တော်တို့မောင်နှမနှစ်ယောက်ကတွဲပြီးတော့အတူတူတည်ယူဆောင်ခဲ့ဘူးတာမျိုးရှိတယ်ဗျဒရိုက်တာဦးအောင်ဩဘာနဲ့ပေါ့နော်ဒရိုက်တာဦးအောင်ဩဘာရိုက်တဲ့ကားမှာကျွန်တော်တို့နှစ်ယောက်တူတွဲပြီးတည်ဆောင်ပူတယ်ဆိုတော့ဟိုဒါကတော့ဒါပထမအူဆုံးစပြီးတော့တွဲပြီးတော့တည်ဆောင်တာမျိုးတော့မဟုတ်ဘူးပေါ့အဲ့တော့အဲ့ဒီအခုကျွန်တော်အရှိမရိုက်ခဲ့တဲ့ဇလန်တွဲမှာကတော့မတရားအနေနဲ့ကတော့ဟိုဘယ်လိုပြောရမလဲအချို့စင်းတွေက heavy စင်းတွေပါတာမျိုးရှိတယ်အခါကျတော့ဟိုကျွန်တော်တို့စူးစမ်းပြီးတော့မောင်နှမနှစ်ယောက်ဟိုတတိုင်မမီနဲ့ဟိုစူးစမ်းပြီးတော့ဟိုကျွန်တော်ပုံဖော်ခဲ့ရတာမျိုးရှိတယ်ပေါ့နော်ဒါတွေကတော့ဟိုဒါအမှတ်တရပဲပေါ့ဟိုရှူတင်နဲ့ပတ်သက်တဲ့ရိုက်ခွင်နဲ့ပတ်သက်တဲ့အမှတ်တရတွေပါပဲဟုတ်